ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရာလေးကတော့ချစ်ရတဲ့ဒဝီတော်သားလေးနဲ့ကထောက်ကဆအစဉ်မပြေမှုတွေဖြစ်နေတဲ့အကြောင်းဝန်ထဲစွာရင်ဖွင့်လာခဲ့တဲ့ထွေးရွာပူရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ် ရုပ်ရှင်လောကမှာရောအဆူရောလောကမှာပါအောင်မြင်မှုတွေရရှိခဲ့တာပရိသတ်တွေအားလုံးအသိပဲဖြစ်ပါတယ်။ဒါကြောင့်လေရှင်နေ့အထိအောင်မြင်မှုများစွာနဲ့ပရိသတ်တွေအားပေးချစ်ခင်နေရတာဖြစ်ပါတယ်။ထွင်ရွာဘူးကအခုချိန်မှာတော့ချစ်စရာကောင်းတဲ့တာလီနဲ့အတူပျော်ရွှင်စရာချိန်လေးတွေကိုဖြတ်သန်းနေတဲ့ဆိုပြီးပရိသတ်တွေကလည်းပြောနေကြတာဖြစ်ပါတယ်။ ตาลีก็เลยอยู่ยาวลาจิงဖြစ်တာကြောင့်ตาเนี่ยအမိเจ้ามาရှိတဲ့ခန်းစားချက်လေးတွေထင်းเจ้าမှုလေးတွေကိုအခုလိုပြောပြလာခဲ့တာပါ။ตาเนี่ยเจ้ามาเจ้ามากว่าမှုလေးတွေရှိနေပါတယ်။အဖြေရှာတော့အသက်အရွယ်အတွေ့အကြုံမတူညီခြင်းကအဓိကပါ။ตาကစက်ချောင်းနေเจ้ามาက၅စက်ချောင်းနေလေမိဘနေရာရောက်လာတော့ตาသမီးအပေါ်မှာသူ့မားနေမှန်နေတာလေးတွေအတွက် စကားဆက်မြေမကြာခဏပြောဖြစ်ပါတယ်။တားလက်ခံအစဉ်ပြေတာရှိသလိုတားနားလည်နိုင်စွမ်းမရှိဘဲညင်းပေခံရတာလည်းရှိပါတယ်။တားတို့တင် जा မှုအတွေ့အကြုံအရရုပ်တိမတန်ရင်လက်ခံလေးမရှိပါဘူး။တားကနူးညံ့ပျော်ပြောင်းပေမယ့်သူ့လက်မခံနိုင်တဲ့ကိစ္စအတွက်အလွန်ကောင်းပါပါတယ်။ကျမကဘာသာတရားရဲ့အစုံအမနဲ့ကျမတက်ဆွမ်းတလောက်တားလေးကိုတင် जा လေးရှိပါတယ်။တားက သူတင်ကြားသိမြင်သမျှနဲ့ကျမကိုပြန်မေးခွန်းထုတ်လေးရှိတယ်။သူ့ရဲ့စိတ်ဝင်စားမှုတွေအတွက်ကျမကြည်နေရပါတယ်။တခါတရံလဲသူ့ဆန္ဒနဲ့ဆန့်ကျင်နေကျမရဲ့ဆုံးမစကားတချို့အပေါ်ရန်လိုရာမျိုးအထီကြုံရတတ်ပါတယ်။ကျမတွေးတယ်။ကျမနဲ့သားအကြာမှာကွာဟမှုကအတိအမြင်လေးပဲမတူကြဘူး။လေဗယ်တူတဲ့ကိစ္စလေးတွေမှာလဲခန်းစားမှုဒီဂရီမတူကြပြန်ပါဘူး။လက်ခံပါတယ်လေ အခြေခံအကြောင်းတရားတွေမှမတူကြတာကိုတဘာဝလက္ခဏာနဲ့တာမညာလက္ခဏာအဖြစ်ကျမတို့ကွဲလွဲနေကြပါတယ်။တဘာဝလက္ခဏာဆိုတာရုပ်နံတို့ရဲ့ကိုယ်ပိုင်လက္ခဏာမျိုးပါ။ဥပမာအမျိုးသမီးနဲ့အမျိုးသားဆိုပါတော့အမျိုးသမီးတွေရဲ့တဘာဝလက္ခဏာအားဖြင့်လှခြင်းနဲ့စိတ်နှုတ်ရဲချက်ပြုတ်ခြင်းနဲ့အားငယ်တတ်တဲ့မျက်ရည်ကျလွယ်တဲ့စသဖြင့်ပေါ့။အမျိုးသမီးတို့ရဲ့ပင်ကိုယ်တဘာဝဟာအမျို
ရင်းဆိုင်ဖြစ်ရှင်းလိုတဲ့စသဖြင့်ပေါ်အမျိုးသားတို့ရဲ့အခြေခံသဘောတတိတွေဟာလည်းအမျိုးသားတို့ရဲ့တဘာဝလက္ခဏာတွေဖြစ်ပါတယ်။တာမညာလက္ခဏာဆိုတာကတော့အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေအရာရာမမြဲခြင်းအပြင်ခရီးဆက်နေကြရတဲ့ဆိုတဲ့ဘုံတူညီတဲ့သဘောလက္ခဏာဖြစ်ပါတယ်။တာမတာအတက်ရွယ်အရာလူချင်းတဲ့အဝတ်အစားအတုံးအဆောင် သွားချင်နေနေရာလှုပ်ချင်တဲ့ကိစ္စသူ့အရွယ်ရရင်ဆိုင်နေရတဲ့စိန်ခေါ်မှုသူ့လုံးရမယ့်အလုပ်လေးတွေရဲ့ဖိအားစသည်ဖြင့်တားရဲ့ပဝင်းခြင်းကတားအတွက်အကြီးကြီးဖြစ်နေတယ်။ကျမလည်းကျမအရွယ်နဲ့လာရောညီထွေတဲ့ဖိအားမျိုးစုံရှိပါတယ်။ဒါပေမဲ့ကျမကမမြဲတဲ့သဘာဝကိုနှလုံးသွင်းနိုင်တဲ့အရွယ်မို့တားလိုအကြီးကြီးဖြစ်မနေပါဘူး။တားကသဘာဝလက္ခဏာတွေမှာရွာလေရင်တင်ယူနေရတဲ့အရွယ် ကျမကတာမညာလက္ခဏာနဲ့တာဖြစ်နေတာကိုမြင်နိုင်တဲ့အရွယ်ပေါ့အချိန်ဆိုတာအဖြေတွေအများကြီးထုတ်ပေးနိုင်ပါတယ်အဲ့ဒီအဖြေတွေထဲမှာတာစောကတ်နေတဲ့ကျမစိတ်တွေကိုမမြဲချောင်းဆင်ခြင်းရင်တာလေးကိုကြည်ပြင်းဖို့အချိန်ပေးရမယ်ဆိုတဲ့အဖြေလေးပါဝင်ပါတယ်မိသားစုတိုင်းပျော်ရွှင်အောင်မြင်နိုင်ကြပါစေဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်ရှင်